ချို့ဒီမွတ်စလင်လူငယ်တွေရှိတယ်ဗျာအစ်နေဆိုလို့ရှိရင်ဗျာသူကအင်ကြီးအဖြူတီရှပ်အဖြူမှာဝတ်တယ်ဗျာဝတ်ပြီးတော့အဲ့သူတို့သွားလှုပ်လိုက်ပါတယ်ဗောဆိုပြီးတော့အရန် proud ဖြစ်ကြတာဗောနော်သူကအဲ့တော့သွေးမပေးရင်တော့မှာဗျာသွေးတွေတုတ်လိမ့်ပြီးတော့အဲ့လိုပြန်လာတာဗောကျွန်တော်ဘော်ဒါတွေရှိတယ်ဗျာအဲ့လိုမြင်ရတယ်အဲ့ဒါအဲ့လောက် proud ဖြစ်နေစရာမလိုဘူးလို့ကျွန်တော်ထင်တယ်ဆိုတော့ဒါကလှုပ်တင်လှုပ်ထဲတဲ့အရာလားဒါကလမ်းညွှန်ထားတဲ့အရာဟုတ်သလားဗောကျွန်တော်တို့အစ္စလာမ်မှာကအဓိကအနှစ်သာရကခုနပြောတဲ့ကိုယ့်ရဲ့စွန့်လိုမှုတွေဆွဲလန်းဝတ်ပြုမှုတွေရှင်ချင်းတည်ခြင်းတွေအလားအတွက်ဖြစ်တယ်ဆိုတာကိုပဲအဓိကရည်ရွယ်ချက်ကအဲ့ဒါပဲရစ်ပူဆိုတယ်လို့ပြောတဲ့သူတွေအတွက်လည်းအဖြေပေါ့ဗျာကျွန်တော်တို့အစ္စလာမ်မှာကအဲ့ဒီသွေးတွေနဲ့လှီးတာတွေဖြတ်တာတွေဆိုတာအထက်ခုနပြောတဲ့တက္ကဝါစိတ်ကအဓိကကြာဒါကြောင့်မို့ကျွန်တော်တို့ဆရာကြီးတွေကဘယ်လိုပြောလဲဆိုတော့အဲ့ဒီသားကောင်ကိုစပါလှီးဖြတ်တဲ့အချိန်မှာကိုယ့်ရဲ့လောဘဒေါသမာမာနတွေကတခါတည်းလှီးဖြတ်ပလိုက်အခုအတ္တတွေပါလှီးဖြတ်ပါတချို့လူတွေကအဲ့ဒီလှီးတဲ့ထဲလဲမပေါ့လှုပ်တဲ့ထဲလဲမပါတော့အင်ကြီးအဖြူတမင်တချို့ကတမင်ဝတ်တာနော်အသက်သာကြီးတာမလိမ့်ဘူးမလိမ့်ပါလေလည်းတွေ့ဘူးတဲ့ပုံမှန်လည်းပြောရင်အဲ့ဒီလူတွေကတကယ်လှုပ်တာလားဆိုတော့မလှုပ်ဘူးတကယ်လှုပ်တာကဆိုင်နေရလှုပ်ရတာသွေးပေတဲ့လူကတယောက်မှမလှုပ်ဘူးအဲ့ဒါကွန်းစားပြီးပြင်လျှောက်သွားနေတဲ့လူတွေများတယ်သားသမီးကိုဆိုတော့ကိုအတ္တနဲ့လှုပ်လိုက်ဆိုတာမျိုးပြောပဲနဲ့တော့သူ့ရဲ့ဆန္ဒကိုမေးတာပေါ့နော်ကိုအတ္တယူဆွဲကြိုက်ထားလို့မရဘူးဒါပေမဲ့ကျွန်တော်တို့တခုတော့ရှိတာပေါ့ဗျာအရာကတော့ကျွန်တော်တို့ခွင့်လွှတ်ပေးလို့ရတယ်သူတို့အမြင်မတူတာခွင့်လွှတ်ပေးဒါပေမဲ့ကျွန်တော်တို့မှာတိခတ်နိုင်မှုစွာ0ဆိုတဲ့အရာတွေတော့ကျွန်တော်တို့မှာရှိသူများပေါ်ကြမ်းဖက်တာသူများပေါ်ဖိနှိပ်တာဒါတွေကတော့မလုတ်ကောင်းမလုတ်သင့်ဘူးဆိုတာတော့ဒါပြီးပါအဆုံးမှာဒါပေမဲ့လွတ်လပ်ခွင့်ကိုတော့ကျွန်တော်တို့ကသူ့ယုံကြည်ခွင့်တော့သူ့ရွေးချယ်ပိုင်ခွင့်တွေကျွန်တော်တို့ကဟိုပေးရမယ်ဆိုတာဒီထဲမှာတွေ့ရတာပေါ့နော်ဒါကအတူယူစရာကောင်းတာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ယုံကြည်သူနဲ့မယုံကြည်သူအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ရပါတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူနဲ့မယုံကြည်သူအစီအစဉ်ဆိုတာကတော့အမြဲပုံမှန်ရှင်းပြလေးရှိပါတယ်ကျွန်တော်တို့အစ္စလာမ်ဘာသာကိုတက်ဝင်ယုံကြည်သူတူနဲ့အစ္စလာမ်ဘာသာဝင်မဟုတ်သူတူရဲ့မင်းမြန်းခန်းတွေဆွေးနွေးခန်းတွေဖြစ်ပါတယ်ဒါကိုယုံကြည်သူနဲ့မယုံကြည်သူဆိုပြီးနာမည်လေးလှအောင်တက်ထားတာတခုပါပဲဆိုတော့ကျွန်တော်တို့ကအစ္စလာမ်ဘာသာကိုတက်ဝင်ယုံကြည်သူတူနဲ့အစ္စလာမ်ဘာသာဝင်မဟုတ်သူတူရဲ့အပြန်အလှန်ပြောဆိုဆွေးနွေးချက်တွေကိုကျွန်တော်တို့တွေ့ရပါပါဆိုတော့ကျွန်တော်တို့အပတ်စဉ်တင်ဆက်နေကြပါဒါပေမဲ့ဒီကနေ့ကတော့ရှေ့ရက်ကပဲကျွန်တော်တို့ဒီတပုတ်ကျွန်တော်တို့ဆွေးနွေးခဲ့ပြီးပါပြီအခုကတော့ဘာလို့လဲဆိုတော့ကျွန်တော်တို့အစ်နေကလည်းကျွန်တော်နီးလာပြီဆိုတဲ့အတွက်ကျွန်တော်အတိုးအစီအစဉ်တရက်အနေနဲ့ဒီယုံကြည်သူနဲ့မယုံကြည်သူအစီအစဉ်အပိုင်း၄ကိုကျွန်တော်တို့တင်ဆက်ရတာဖြစ်ပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်ဆရာစိုးနေဦးနဲ့ကျွန်တော်တွေကဘာတွေကိုမေးမြန်းသွားမလဲဆိုလို့ရှိရင်ကျွန်တော်တို့အစ်နေနဲ့ပတ်သက်တဲ့ခုလာတော့မယ်အသားအစ်နဲ့ပတ်သက်တဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဒီမြမလူဖွဲ့စည်းမှာလွဲမှားနေတဲ့ပြောဆိုနေတဲ့စကားရက်တွေရဲ့နောက်တစ်ခုကတိုက်ခိုက်နေတာတွေရဲ့ဒါတွေကိုကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်ဖို့လိုပါတယ်ကျွန်တော်လည်းနားမလည်သေးတာတွေရှိတယ်အဲ့တော့ဆရာကိုကျွန်တော်မေးမယ်ကျွန်တော်လည်းကျွန်တော်သိရှိထားတာကျွန်တော်နားလည်ထားသလောက်နဲ့ဆရာနဲ့အပြန်လာကျွန်တော်တို့ဆွေးနွေးပါမယ်ဒီထဲမှာကျွန်တော်နဲ့ဆရာနဲ့သဘောမတူတာလည်းရှိကောင်းရှိနိုင်တယ်သဘောတူတာလည်းရှိကောင်းရှိပါတယ်ကျွန်တော်တို့ကကျွန်တော်တို့နှစ်ယောက်ကတော့သဘောတူတာတွေများနေပါတယ်ဆိုတော့အားလုံးကျွန်တော်တို့နဲ့သဘောမတူဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ comment တွေမှတ်ခဲ့လို့ရပါတယ်ရိုင်းဆိုင်လို့မရပါဘူးကျွန်တော်တို့ရင်းကြီးကြီးနဲ့တယောက်နဲ့တယောက်ကျွန်တော်တို့ဆွေးနွေးဖလှယ်ဖို့လိုပါတယ်အားလုံးကျေးဇူးတင်ပါတယ်ဆရာကြီးကျွန်တော်ဆက်လိုက်အောင်နော်ဆရာနည်းနည်းမိတ်ဆက်လိုက်ပါအောင်ဟုတ်ကဲ့အားလုံးမင်္ဂလာပါအလောရှမြတ်ဘက်ကနေငြိမ်းချမ်းသာယာမှုပေါင်းခါညောင်းနိုင်ကြပါစေလို့ဥစွာဆုမွန်မြတ်တာပို့သပါတယ်ဆိုတော့ဆရာကြီးခုနကကျွန်တော်ရှေ့မှာပြောသွားလို့ပဲကျွန်တော်ရဲ့အဓိကခေါင်းစဉ်ကတော့လူတွေကပြောတဲ့နည်းနည်းရင့်ရင်တီးတီးစကားနဲ့ပဲကျွန်တော်ပြောလိုက်ပါဘာလို့ဆိုတော့ကျွန်တော်တို့ဒီမြန်မာလူဖွဲ့စည်းမှာမြန်မာပြည်မှာကထုံးစံလို့ဖြစ်နေတဲ့စကားတွေနဲ့ဒီအစ္စလာမ်တွေကိုတိုက်ခိုက်နေတဲ့ကိစ္စတွေလည်းရှိပါတယ်ဒါပေမဲ့တချို့ကတော့မသိနားမလဲလို့ပြောနေတယ်လို့လည်းကျွန်တော်လက်ခံထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကအားလုံးကပိတ်လောင်နေတဲ့လူဖွဲ့စည်းကလာတယ်အမှောင်လူတွေကလာတဲ့အတွက်တချို့ကတော့မသိလို့ပြောတယ်တချို့ကတော့တိတိနဲ့တိုက်ခိုက်တယ်ဒီလိုကိစ္စတွေကိုကျွန်တော်တို့ရှင်းလင်းဖို့လိုပါတယ်ဆိုတော့ရှင်းလင်းသွားဖို့လိုတယ်သိသွားဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဘာနဲ့စလိုက်ချင်လဲဆိုတော့ကျွန်တော်တို့ဒီအစ်နေပေါ့နော်ဆိုတော့ကျွန်တော်တို့ဥပုသ်လပြီးသွားလို့ရှင်တော့ချက်ချင်းကျွန်တော်တို့မုံအစ်လောက်ကြတယ်ပေါ့နောက်နေ့ကျွန်တော်လာကြည့်ပြီးတော့မုံအစ်လောက်ကြတယ်ဆိုတော့ဒီအစ်နေပြီးသွားတယ်မုံအစ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့အချိန်ခါတစ်ခုကပါလဲဆိုတော့ကျွန်တော်တို့ဒီအသားအစ်ကိုရောက်လာပြီပေါ့နော်ဆိုတော့အခုလာမဲ့ဘယ်နှစ်ရက်နေလဲမသိဘူးဆရာ28ရက်နေပေါ့နော်28ရက်နေဆိုကျွန်တော်တို့ကအသားအစ်လာပြီအဲ့ဒါကိုဆရာပထမဆုံးအနေနဲ့ဒီအဲ့ဒီနေ့ကိုဘယ်လိုနေ့လို့ခေါ်တယ်လဲဆိုတာလေးအရင်ပြောပြပေးပါဦးကျွန်တော်တို့အစ္စလာမ်မှာကတော့အစ်နှစ်ရှိတာပေါ့နော်အရင်တော့အာရဗ်တွေမှာ
နော်ရူစ်တို့မေဟရာဂျန်တို့တို့ရဲ့ဒီနေထုနိမြတ်တွေရှိတယ်တမန်တော်မုဟမ္မဒ်တခင်ကမဒီနာရွှေမြို့တော်ကိုပြောင်းရွှေ့ပြီးတဲ့နောက်မှာပေါ့နော်သူတို့ဒီအဲ့ဒီအနှစ်ရက်ကသူတို့ရဲ့အဲ့ဒီအထိတ်အမှတ်နေတယ်ပါလို့ဆိုတာလူမျိုးရေးခွဲခြားတာတွေပါတယ်သူတို့ကြပြားတွေကျွမ်းတော့ဟိုကိုထက်တို့အမျိုးတွေကဘလောက်ရုပ်ပြီးကျွန်တော်အမျိုးတွေကဘလောက်ကောင်းကြောင်းကိုထက်လည်းရောက်ရလားကိုထက်ကအဲ့လိုကိုထက်တို့အမျိုးတွေကဘလောက်ကောင်းပြီးဘလောက်တော်ဘလောက်ထပ်ပြီးတော့ကျွန်တော်တို့အမျိုးတွေကဘလောက်တုံးကြောင်းအဲ့လိုသူတို့ကအဲ့လိုကြပြားတွေဆက်ကြတော့အဲ့တော့တမန်တော်မုဟမ္မဒ်ကဒါတွေမြင်ပြီးတော့စိတ်မချမ်းမြေတော့ထိထက်ကောင်းတဲ့အစ်နဲ့ကိုပေးခဲ့တာပေါ့ပထမကခုနကိုထက်ပြောတဲ့မုံအမားတော့အဲ့ဒီအစ်ကိုတော့အီဒူလ်ဖီတရ်ပေါ့နော်အီဒူလ်ဖီတရ်လို့ခေါ်တယ်အခုအစ်ကိုတော့အီဒူလ်အဒဟာလို့ခေါ်ပါတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ကတော့ကျွန်တော်တို့နားလည်ထားသလောက်ပဲဗျာကျွန်တော်တို့သိတာကဒီဥပုံနေပြီးသွားရင်ကျွန်တော်တို့မုံရဲ့ပြီးသွားရင်အသားရလာတယ်ဆိုတော့ဒါကတော့ကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေနဲ့ဟိုနီးစပ်နေတဲ့ကျွန်တော်တို့လူတွေမလို့ပေါ့တချို့ဆိုအဲ့ဒါတွေကမသိဘူးအဲ့လိုပြောလိုက်လို့ရရှင်အတက်မြအသားစားရအောင်မယ်ဆိုတော့အတိနဲ့အသားတောင်းကြတဲ့လူတွေလည်းရှိတယ်ဒါကအစ္စလာမ်ဘာသာဝင်တွေမဟုတ်ဘဲနဲ့ကျွန်တော်တို့ဗမာပြည်မှာအစ္စလာမ်ဘာသာဝင်တွေနဲ့ယင်းနှီးတဲ့မိတ်ဆွေတွေကတော့အဲ့လိုတချို့ကယင်းနှီးတော့အစအဆုံးကျွန်တော်သိကြတယ်တချို့ကျတော့သိမသိကြဘူးဒါကလည်းကျွန်တော်ချစ်စရာကောင်းတဲ့ delay လို့လည်းကျွန်တော်မြင်ပါတယ်ဆိုတော့ဟိုဘာစားရမလဲပေါ့ဗျာကျွန်တော်တို့ကစတုတိတာလို့ပဲမြင်တာပါဗျာမြင်တာမုံဆိုလို့ရှင်လည်းမုံအေးဆိုလည်းငါတို့မုံစားရမယ်စမိုင်စားရတယ်ဗျာကျွန်တော်တို့ဗမာပြည်မှာဆိုအများစုကတော့စမိုင်လောက်ကြတာပေါ့စမိုင်စားကြတယ်စမိုင်စားရမှာပေါ့ပြီးလို့ရှိရင်အသားမရဘူးလားဒါမေးကြတယ်ပေါ့နော်ဆိုတော့အဲ့ဒါပေါ့နော်တခုကတော့ဒီနောက်တစ်ခုကဘယ်လိုလဲဆိုတော့အဲ့ဒီနေ့ဆိုလို့ရှိရင်အဲ့ဒီနေ့နာနီးရင်ကျွန်တော်တို့ကဟိုစိုးစိုးဝါးတွေစမြင်ရပြီပေါ့နော်ဆိုတော့ဒီလူမျိုးရေးခွဲခြားတွေဒီအစ္စလာမ်မုန်းဒီသမားတွေရဲ့စတင်တိုက်ခိုက်တဲ့ကိစ္စပေါ့နော်ဆိုတော့အဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့အစ္စလာမ်ဆိုတာဒီရက်ရောက်လို့ရရှင်နွားတွေကိုတက်ပြီးရစ်ပူစော်ကြရတယ်လို့အဲ့လိုပြောတယ်နောက်တစ်ခုကဒီနောက်တစ်ခုကဘာလဲဆိုတော့ဘယ်လိုပြောမလဲကျွန်တော်တို့ဒီမဘတာတွေဒီလူမျိုးရေးဘာသာရေးခွဲခြားတဲ့အုပ်စုကသူတို့ကပဲသူတော်ကောင်းအဲ့မှာသွားဖြတ်ကြတာပေါ့နော်အဲ့နေနာနေသူတော်ကောင်းဘာဖြစ်လဲဆိုတော့ဒီအစ္စလာမ်ကတတ်တော်မဲ့နွားကိုသူတို့ကအရဝယ်ကြရတယ်လို့အဲ့လို movement တွေလောက်ကြတယ်ပေါ့ဗျာလောက်ကြတယ်ဒါဒီနွားလေးကိုသူတို့ကကဲတင်လိုက်တယ်လို့ပြီးတော့အဲ့ဒီနွားကိုလုတ်ခွင့်ရှိပြီးသားနွားကိုအဲ့ဒီကိုရဘာနီလောက်တော့မယ်ဆိုတော့ရက်မှာပဲအတင်းလူယူတာတို့ဘာတို့တွေဖြစ်ကြတယ်ဗျာအဲ့မှာခုနကဒီဘက်ကလည်းကိုယုံကြည်ရကိုလုံးမဲ့အချိန်မှာဒီပစ္စည်းကိုမတရားလူယူခံရလို့ဒီဘက်ကလည်းဒေါသထွက်တယ်ဟိုဘက်ကလည်းဒေါသထွက်တဲ့လူအုပ်ကြီးနဲ့ပြဿနာတွေဖြစ်နိုင်တဲ့အနေအထားတွေပေါ်လာတဲ့ဟာတွေကျွန်တော်တို့မြင်ရတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေမှာဟိုဒီဆရာအနေနဲ့ဒီနွားကျွန်တော်တော့ဒီလိုပဲပြောပါမယ်နော်ဟိုနွားကိုတတ်တယ်ပေါ့ဗျာနွားကိုတတ်တယ်လို့လူတွေကပြောကြတယ်အဲ့တော့အဲ့နွားကိုတတ်တယ်လို့လူတွေပြောတဲ့အပေါ်မှာဆရာတို့ဘယ်လိုတုံ့ပြန်ခြင်းလဲဆရာတို့ရဲ့နားလေသိရှိထားတာရဲ့ဆရာတို့ခံယူထားတာကဘာလဲဆိုတော့အဲ့ဒီနေ့မှာနွားကိုတက်ကိုတတ်မှရမှာလားပေါ့နော်အဲ့ဒါတွေပေါ့နော်ကျွန်တော်တို့နည်းနည်းရှင်းပြပါအောင်ကျွန်တော်ကဒါအပွင့်လင်းဆုံးအနေနဲ့သူတို့ရဲ့ယဉ်သီးရဲ့စကားလို့လည်းယူဆလို့ရပါတယ်ကျွန်တော်ဒါလို့ယဉ်သီးရဲ့လို့ဟိုထင်မြင်ယူဆရင်လည်းကျွန်တော်ပြောပါဒါကျွန်တော်မေကုန်းကိုမေးတဲ့မေကုန်းမလို့ဒီလူထုကြားထဲမှာပြန့်နှံ့နေတဲ့စကားရက်မလို့ဒီမေကုန်းနဲ့မေးရတာပါဟုတ်ကဲ့ပထမပြောရမယ်ဆိုရင်တော့ခုနကကျွန်တော်ပြောပြတဲ့နာမည်အီဒူလ်အဒဟာပေါ့အီဒူလ်အဒဟာရဲ့အဓိပ္ပာယ်ကသူသားကောင်အစ်လို့အဓိပ္ပာယ်ရတယ်သူသားကောင်ကိုစွန့်လို့တဲ့အစ်ပေါ့နော်အဲ့တော့သားကောင်စွန့်လို့တာသူကဘယ်ကစကုန်တမန်တော်ကြီးအီဗရာဟင်ကစတယ်တမန်တော်မုဟမ္မဒ်ကမာဟာဒီဟီလ်အဒဝါဟီယာသူ့ရဲ့တပည့်တာဝကတွေကဟိုတမန်တော်ပေါ့ဒီကိုရဘာနီကဘာကြောင့်လောက်ရတာတော့ဆိုရင်ဟုတ်လားမစ်လာတာအဘီကွန်အီဗရာအတင်းတို့ရဲ့ဖခမဲတော်အီဗရာဆွန်နတာအဘီကွန်တင်းတို့ရဲ့အီဗရာတမန်တော်ကြီးအီဗရာဟင်ရဲ့ဒါလမ်းစဉ်ပေါ့ကျွန်တော်တို့ကလူသားဖခင်ကတမန်တော်အာဒမ်ဖြစ်တယ်ကျွန်တော်တို့ရဲ့သာသနာရေးဆိုင်ရာကျင့်သုံးမှုတွေရဲ့ဖခင်ကကျတော့တမန်တော်အီဗရာဟင်ပေါ့နော်အဲ့တော့တမန်တော်အီဗရာဟင်ရဲ့လမ်းစဉ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီနေ့မှာတကယ်တမ်းတမန်တော်အီဗရာဟင်ရဲ့တမိုင်းကတော့တော်တော်နည်းနည်းတော့ပြောရမယ်ပေါ့နော်တမန်တော်အီဗရာဟင်ကသူ့သားလေးသူအသက်တော်တော်ကြီးမှသားရသားစုပါနာရောဘီဟာဘလီမင်နဆွာလီဟီအိုအလာကျွန်တော်မျိုးသားကောင်းရတနာချီးမြှင့်တော်မူပါဆိုတဲ့အချိန်မှာဖဘရှရနောဘေကိုလာမင်ဟာလီဘောခန္ဒီပါရမီနဲ့ပြည့်ဝတဲ့သားတော်လေးကိုအလောရှမြတ်ကချီးမြှင့်လိုက်တယ်ပေါ့နော်တရင်ကောင်းပေးချီးမြှင့်တယ်အဲ့တော့ချီးမြှင့်လိုက်တဲ့အချိန်မှာသားလေးကအသက်ကြီးမှရတာသားကောင်းရတနာလေးလည်းရတယ်ဒီသားလေးနဲ့ချစ်ချစ်ခင်ခင်နေရမယ့်အချိန်မှာအလောရှမြတ်ကဒီနေ့ဆော်ဒီအာရေဗျနိုင်ငံမကာမြို့မှာရှိတဲ့နေရာမှာတွားပြီးတော့စွန့်ပစ်ခိုင်းတယ်
မင်းရဲ့သားနဲ့ကျင်ရတော့ကိုအဲ့ဒီမှာသွားပြီးထားရမယ်ဆိုတော့အလာကိုချစ်တဲ့စိတ်နဲ့မေးခွန်းမထုတ်ဘဲနဲ့သူ့ရဲ့ကျင်ရတော့ကိုလည်းမေးတော့သဘောတူတယ်အလာအမိတ်ဆိုရင်သွားမယ်ကိုရောက်တော့ရေငတ်တယ်ရေရှာရင်နောက်ဆုံးကျွန်တော်တို့ကဘာကျော်ဒီ Samsung ရေ race ဆိုတာပေါ်လာတယ်ပြီးရင်ဒီနေ့ hash သွားတဲ့လူတွေကအဲ့ဒီအနှစ်သာရတွေကိုပြန်ပြောင်းအောင်မေ့ပြီးတော့အကောင့်ထဲပေါ်တာအဲ့ဒီဟာဂျရာသခင်မကရေရှာတဲ့အချိန်မှာပြေးတာကိုဆော့ဖာမာရဝါပြေးတယ်ပေါ့ဗျာဒါတော့မို့ပြီးရင်အဲ့ကာဘာကြီးကလည်းဒီသားဖာနှစ်ယောက်ကပဲပြန်ပြီးတော့တိဆောက်ခဲ့တာပေါ့နော်ဆိုတော့အဲ့တော့သားငယ်ငယ်လေးအရွယ်မှာအဲ့ဒီလိုနေရာကိုပြစ်ထားခဲ့ရတယ်ဖလမဘလကမာအောဆာယာအဲ့ဒီသားလေးအရွယ်ရောက်တဲ့အချိန်ရောက်တော့ကျတော့အလာကဘာလို့မအဲ့ဒါငါအတွက်လှူရမယ်အဲ့တော့တမန်တော်ဣဗရာဟင်ကငယ်တုန်းကလည်းခွဲရတယ်ဒီအရွယ်ရောက်ခါလာဆိုတော့ဗျာကျွန်တော်တို့ကလေးလေးတွေဟလားဟလာခုနှစ်ရှစ်နှစ်လောက်ဆိုတအားချစ်ဖို့ကောင်းတဲ့အရွယ်ဒါပေမဲ့အဲ့ဒီအချိန်မှာအလာအတွက်ဆွန့်လို့ရမယ်အဲ့တော့တမန်တော်ဣဗရာဟင်ကသားတော်မယ်အဲ့ဒါလည်းချစ်ဖို့ကောင်းတယ်အဲ့မှာကျွန်တော်လေးတစ်ခုအဲ့ဒါလေးတစ်ခုသဘောကျလို့ပေါ့နော်သူကအလာဘက်ကအမိတ်လာတယ်ကျွန်တော်တို့အစ္စလာမ်မှာဆိုအလာဘက်ကအမိတ်လာရင်ကျွန်တော်လိုက်နာဒါပေမဲ့တမန်တော်ဣဗရာဟင်ကဘယ်လိုလုပ်ပြခဲ့တယ်လို့သူ့သားလေးကိုမယ်ဖန်ဆူမာဇာတာရာသားလေးတဲ့ဒီကိစ္စကိုမင်းဘယ်လိုမြင်တော့ကျွန်တော်တို့မိဘတွေလိုက်နာရမယ်ကိစ္စပေါ့နော်သားသမီးတွေဆိုကျွန်တော်တို့ဆရာဝန်စုဖြစ်ခိုင်းတာအင်ဂျင်နီယာစုဖြစ်ခိုင်းတာပြမင်းငါဖြစ်စေချင်တဲ့အတိုင်းဖြစ်အတ္တပေါ့ဗျာအတ္တဒါပေမဲ့ဒီတမိုင်းမှာကိုကတိတ်ချစ်ဖို့ကောင်းတာကအလအမိတ်ပဲဒါပေမဲ့သားရဲ့ဆန္ဒကိုယင်ပေးတာလှုပ်ချင်လားမလှုပ်ချင်ဘူးလားဘယ်လိုမြင်တော့ဖန်ဆိုမာရာတာဆိုအဲ့မဲ့သားလေးကအော်လာယာအဘဒစ်အလ်မာတူမာရာဆတ်တာဂျီဒူနီအင်ရှာအလ္လာဟ်မနဆွာဘီအလာခိုင်းတဲ့အတိုင်းဖာခမဲတော့လှုပ်ရှားရှိတာလှုပ်ပါကျွန်တော်မျိုးကိုတဲ့ခန္ဒီပါရမီပြည့်ဝတဲ့ကလေးလေးဖြစ်တဲ့တွေ့ရပါလိမ့်မယ်အဲ့တော့တားဖာနှစ်ယောက်ကအဲ့ဒီမှာပြီးတော့သူ့မိခင်ကိုလည်းရှိုက်တာသွားဖြတ်တယ်မင်းသားလေးကိုဒီလိုပဲအလာအတွက်ဆိုအလာကဒီလိုခိုင်းမှာမဟုတ်ဘူးပေါ့ဖြစ်တယ်နောက်ဆုံးတော့စွန့်လို့မယ်လို့သွားတဲ့အချိန်မှာအလ္လာဟ်ရှင်မြတ်ကအင်နာဟာဒါလာဟူအလ်ဘလာအွန်မူဘီမင်းကိုချစ်လို့စမ်းတတ်တာငါအတွက်စွန့်နိုင်လားဒါကြောင့်မို့ my name is ခန်းထဲမှာလေရှိုးခန်းပြောတယ်လူတယောက်ကနေပြီးစီးအောင်တာလေအလာအတွက်ဒီလိုပေးဆက်တာအေးအလ္လာဟ်ရှင်မြတ်ကသူ့သားရဲ့အသက်ယူတော်မယူဘူးအလာချစ်လို့စမ်းတတ်တာဆိုတော့အဲ့တော့အလာကလည်းစမ်းတတ်တယ်သူချစ်သူကိုသူ့ကိုဘယ်လောက်သူတမန်တော်ဣဗရာဟင်ရဲ့ဘွဲ့ကွာသူခလီလွတ်လာအလာရဲ့အဆွေတော်အဲ့တော့ငါအဆွေတော်ငါ့ကိုဘယ်လောက်ချစ်လဲဆိုတော့သိကျင်တော့အလာစမ်းတတ်အဆွေတော်လည်းရှင်းတယ်အလာအတွက်ဆိုအကုန်ပေးပြီးသားဒါပေမဲ့သားကိုတော့ပြန်မေးတယ်ဒါကျွန်တော်တို့မိသားစုတွေမှာအဲ့ဒါလည်းလိုက်နာကျင့်သုံးရမယ်မင်းကငါမွေးထားတဲ့သားမင်းကငါသားဖြစ်တယ်ငါပြောတဲ့အမိန့်နာခိုင်းမယ်အစ္စလာမ်မှာမရှိဘူးသားအရွယ်ရောက်လာရင်သူ့ကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးရမယ်အဲ့တော့ဆိုတော့ဟိုဆရာပြောတဲ့အထက်မှာကျွန်တော်တို့မြန်မာလူအဖွဲ့အစည်းကဒါတွေကိုလက်ခံဖို့တင့်တဲ့အချက်တွေပါတယ်လေဆိုတော့ဒါကခုနကအစ္စလာမ်ဘာသာဝင်မှမဟုတ်ဘူးဗျာဆိုတော့ကျွန်တော်တို့ကဘယ်လိုလဲဆိုတော့ဟိုဒီဆရာနာရှင်ရဲ့စိုးမွေနဲ့ပဲကြီးလာတာပေါ့နော်ကြီးလာတော့ပညာရေးမှလည်းဒီလိုပဲဆရာပြောတာအကုန်မှန်ဆိုတော့ classroom ဆိုတာ classroom activity ဆိုတာသူ့ရှိတယ်ဗျာ classroom ဆိုတာဆရာလည်းသင်ယူရတာဆိုတော့ဆရာကအခုဒီနေ့အပြရောင်ဟာကောင်းငယ်ရဲ့အယောင်ဖြစ်တယ်လို့သူခံယူထားလို့ရွရှင်တခါလေကြတော့လေចောင်းသားကသူ့တက်ပိုသိနေတာရှိတယ်သူသိနေတဲ့အသိပေါ့နော်သူဖြတ်တန်းလာခဲ့တာအဲ့တော့အပြရောင်ကဆရာကဒါပင်လဲအယောင်ဆိုလဲပြောလို့ရတာပဲဆိုတာမျိုးပေါ့ဗျာဆိုတော့ရေးဆိုတာတကယ်ပြရဲ့လားဆိုတာဟာသူပြန်ပြီးလေ့လာလေ့ပဲတော့သမုဒ္ဒရာကြီးပြသလားပေါ့ဆိုတော့အဲ့ဒါတွေကဟိုတယောက်နဲ့တယောက်ကသင်ယူရတာပေါ့ဗျာဆိုတော့အဲ့ဒါကလည်းအဲ့ခုနက class 9ရဲ့အခြေအနေကိုပြောတာဒါတော့ကျွန်တော်တို့မိဘကြတော့လေအဲ့လိုသူကသားလေးကြီးလာရင်ဖြစ်စေချင်တဲ့အရာသမီးလေးကြီးလာရင်သူတို့ဖြစ်စေချင်တဲ့အရာရှိပြီးသားအဲ့ဒါတွေကအတ္တတွေပေါ့နော်ဆိုတော့ဒါကသူတို့တကယ်ဖြစ်စေချင်တာခုနကဖြစ်ချင်တာဟုတ်ရဲ့လားဆိုတာပေါ့အတင်းအဓမ္မဖြစ်လို့မရဘူးဗျာဒါကပြောမှဆိုဘာသာရေးရှုထောင့်ကကြည့်လို့ရှင်လဲအဲ့ဘယ်ဘာသာမဆိုပဲသူတို့ကအဲ့လွတ်လပ်ခွင့်ကသူကသူပေးထားပြီးသားကိုကျွန်တော်တွယ်ဝိုက်သောနည်းနဲ့ကိုအတ္တတွေထည့်ပြီးတော့ဘာသာရေးကောင်းဆောင်တွေရောခုနမိဘတွေရောကအဲ့လိုလှည့်ပဲ့ပြီးတော့လောက်ကြတာပေါ့ဗျာအချို့တွေကျတော့လဲဗျာဒီလိုသူကဒါကြုံလို့ပေါ့နော်သူကဂိုင်းကနအယူကိုသူကဘာသာတရားလို့ထင်ကြတာအဲ့တော့ကလေးတွေကိုအဲ့ဒီဂိုင်းကနအယူတွေနဲ့ပြင်မအောင်လုပ်ကြတာအမှားတော့ဗျာကျွန်တော်ဒီဟန်နဖီဖြစ်တယ်ကျွန်တော်ကဘယ်ယူဝါဒကိုကျင့်သုံးတယ်လွတ်လပ်စွာကျင့်သုံးကိုသို့တော့သူများကိုလည်းငါယုံလို့ယုံရမယ်ဆိုတော့ပြဿနာရှိအဲ့တော့ဒီနေရာမှာအဲ့ဒါလေးကိုကျွန်တော်လည်းသင်ယူရတာဗျနောက်တစ်ခုကဒီသားဖနှစ်ယောက်ကငယ်တုန်းကလည်းအတူတူမနေရဘူးကြီးတော့ကျတော့လည်းအလအတွက်လှူရမယ်နောက်ဆုံးတော့ဗာလဲပြောအလ္လာဟ်ရှင်မြတ်ကဒီကလေးလေးကိုစွန့်လို့မဲ့အချိန်ကျတော့အလ္လာဟ်ရှင်မြတ်ကအင်နာဟာဒါလာဟူဝလ်ဘလာအူလ်မူဘီဒါမင်းကစမ်းတတ်တာတဲ့ဖဘာဇိုင်နာဖဇာဝဘာဇိုင်နာဘီဇစ်ဟီလ်အဇဝီကြီးမားတဲ့ဇဘာပြုလုပ်မှုကိုပြုလုပ်ခဲ့တယ်ဆိုတော့အဲ့မှာ
ဒီသားကောင်နဲ့အစားထိုးပေးခဲ့တယ်စားထိုးပြီးသားကောင်တွေကိုစွန့်လှူတယ်ဖတ်တရကနောဖီလ်အာခရီဒီအလေးအထဒီအကျင့်အမူတွေကိုတဲ့နောင်ကီယာမတ်လို့ခေါ်တဲ့ရှင်ပြန်ထမြောက်ရမယ့်နေ့အထိတိုင်အောင်လို့ရှင်းသန်စေမယ်ပေါ့ဆိုတော့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီနေ့မှာဒီတမန်တော်အစ္စရာဟင်ရဲ့စွန့်လွတ်စွန့်စားမှုတနည်းပြောမယ်ဆိုရင်တော့တမန်တော်အစ္စရာဟင်ကသားကိုတောင်မှပေါ့ဒါကြောင့်မို့ကျွန်တော်တို့ကကူရဘာနီလို့ဘာဆိုရအောင်အင်နာဆလာတီဝနုဆူကီဝမဟယာယာဝမမာတီလ illah ရဘ်ဘီလ်အာလမင်ကျွန်တော်မျိုးရဲ့ရှင်ချင်းတေခြင်းဝတ်ပြုဆုတောင်းခြင်းပြီးပြီဆိုရင်ကျွန်တော်တို့ရဲ့စွန့်လူခြင်းတွေကစัจ java လာခတ်သိမ်းကိုဖန်ဆင်းတော်မူတဲ့အလအတွက်ဖြစ်ပါတယ်အဲ့လိုကူရဘာအဲဒါကြောင့်မို့လဲကျွန်တော်တို့ကူရဘာနီလို့အာရဘီလို့သုံးတာကူရဘာနီရဲ့အဓိပ္ပာယ်ကဘာလို့ကူရဘာနုဆိုတဲ့ပုဂ္ဂိုလ်လာတယ်အလာနဲ့နီးကပ်အောင်ပြုလုပ်ရတဲ့ကျင့်စဉ်ဒါကြောင့်မို့ဒီဥစ္စာကကျွန်တော်တို့ကဒီတရိစ္ဆာန်ဆိုတဲ့နေရာမှာကိုထပ်မေးတာကိုမြင်နွားတစ်ခုတည်းမဟုတ်ပထမဦးဆုံးဖြစ်ခဲ့တာကဒွန်မာဆိုတာတိုးလို့တတ်တော်ပါလေအာရဗ်မှာရှိတဲ့တိုးလို့တတ်တော်ပါလေစပြီးတော့စွန့်လို့တယ်ဒါကြောင့်ကျွန်တော်တို့အစ္စလာမ်မှာဆိုရင်နွားလဲရတယ်ကျွဲလဲရတယ်စိတ်လဲရတယ်တိုးလဲရတယ်ကလအုပ်လဲရကိုနီးဆက်ရကိုလို့ပေါ့အိန္ဒိယနိုင်ငံမှာတော်တော်များများဆိုသူတို့ကနွားကိုကိုးဝယ်တာကြတာဖြစ်တဲ့အတွက်သူတို့ကနွားမလုပ်ကြဘူးပြများသောအားဖြင့်စိတ်လုပ်ကြတယ်ကျွဲလုပ်ကြတယ်ဟလာကလအုပ်တွေလုပ်ကြတယ်ဆိုတော့အဲ့နေရာမှာလဲကျွန်တော်အမှတ်တရဖြစ်တာလေးတခုပြောပြအောင်ဟိုဒီတခါတရံကြရင်သူများမကြိုက်တဲ့ဥစ္စာကိုကြိုက်နေအောင်တော့ရှောင်လိုက်ရင်တော်တော်ကောင်းတယ်အမဥပမာပေါ့ဗျာကျွန်တော်အဲ့ဒီမန္တလေးမှာလက်ဖိတိုင်းတစ်ခုချင်းကျွန်တော်တို့လင်မယားတခုတခါတော့အားပေးတယ်သဘောကျလို့မွတ်စလင်လက်ဖိတိုင်းဟိန္ဒူဘုရားကျောင်းရှေ့မှာရှိတာဒါပေမဲ့သူ့ဆိုင်မှာအပြတ်ရေးတာအီဆိုင်နဲ့အမဲသားလုံးဝမရောပါအဲ့ဒီ respect ကိုကြိုက်လို့တော့အားပေးတာဘာဖြစ်လို့လဲကျွန်တော်တို့ကအမဲသားစားလို့ရတယ်ဒါပေမဲ့ဟိန္ဒူတွေကမစားဘူးအဲ့ဒါကြောင့်သူတို့လေးစားလို့ကိုကျွန်တော်တို့ကဒီဆိုင်မှာစီးပွားဖြစ်တယ်ဗျမွတ်စလင်အကုန်လုံးကဒီအသားကြိုက်တာပဲဘလောက်ရောင်းရငါတို့ညီနောင်ဖြစ်တဲ့ဟိန္ဒူတွေကလူနည်းစုပဲလူနည်းစုချင်းချင်း minority ချင်းချင်း respect ထားတယ်သူတို့အဲ့ဒါသားသဘောကြအဲ့ဒါလေးကခုနကကျွန်တော်တို့ကဟိုပြောရမယ်ဆိုခုနကကျွန်တော် comment ဖတ်တဲ့ season လဲကျွန်တော်နောက်မှာရှိမယ်လေနော်ရှေ့တော့အာဟာကိုကျွန်တော်ဖတ်မယ်ဆိုတော့နီးနီးကက်ကပ်ပါပဲဆိုတော့ကျွန်တော်မနေ့တနေ့ရပဲကျွန်တော်တင်ခဲ့တဲ့ပူကြီးကိုနဲ့ပတ်သက်ပြီးကျွန်တော်တို့ comment ဖတ်မယ်ဆိုတော့အဲ့ဒီထဲမှာလည်းတယောက်လာပြောထားတဲ့ကိစ္စရှိရယ်ခုနကဝတ်သားတံပေါင်းဆိုတဲ့ဟာကိုကျွန်တော်ခေါင်းစဉ်တင်ထားတာဟုတ်ဆိုတော့အဲ့ဝတ်သားတံပေါင်းနဲ့ပတ်သက်တဲ့ကိစ္စလည်းကျွန်တော်တို့ပြောအောင်ဆိုတော့ဒီထဲမှာခုနကဆရာပြောတဲ့ထဲမှာကျွန်တော်တို့ကအတူယူပွဲရာတွေကျွန်တော်တို့ဟိုကျင့်သုံးဖို့တင့်တဲ့ဟာတွေလည်းကျွန်တော်အများကြီးတွေ့ရတယ်ခုနကသားသမီးကိုဆိုတော့ကိုအတ္တာနဲ့လှုပ်လိုက်ဆိုတာမျိုးမပြောဘဲနဲ့တော့သူ့ရဲ့ဆန္ဒကိုမေးတာပေါ့နော်ဆိုတော့ကျွန်တော်တို့ဆိုတော့ဗျာဒီလိုဟိုဖေရမန်ယူဖန်ပေါ့ဗျာဆိုတော့ဘောလုံးဆိုမန်ယူဖန်သားလည်းတဲ့မှာငါသားမန်ယူဖန်ဖြစ်ရမယ်ဆိုပြီးတော့အတင်းမန်ယူပဲအားပေးခိုင်းတာအဲ့လိုတော့မရဘူးလေနော်ဆိုတော့သူ့ရဲ့ကျွန်တော်တို့ကြည်ပြင်းတဲ့အချိန်မှာမန်ယူကတောက်ပါတယ်နော်မန်ယူမှာရိုနီရှိတယ်ရိုနယ်ဒိုရှိတယ်ကျွန်တော်တို့အဲ့မှာဆွဲလန်းသွားပြီးတော့ကျွန်တော်တို့အားပေးကြတာဗျာဆိုတော့ဒါကလည်းကျွန်တော်တို့ရဲ့ပုံအခုသူတို့ကြည်ပြင်းတဲ့အချိန်မှာဆိုတော့အခုမန်စီးတီးဖြစ်တယ်ဗျာဒီကနေ့ဗျာအခုလူငယ်လူရွယ်ကဟိုဘောနော်6နှစ်9နှစ်မှာဘောလုံးဝါသနာပါတဲ့ကလေးအာဆင်နယ်ဖလားရနေတာအာဆင်နယ်တောက်ပနေတာတွေ့ရဆိုလို့ရှိရင်လဲအာဆင်နယ်ဖန်ဖြစ်သွားမှာပဲဗျာဒါကအခုအတ္တယူဆွဲကြိုက်ထားလို့မရဘူးဒါပေမဲ့ကျွန်တော်တို့တခုတော့ရှိတာပါဗျာအရာကတော့ကျွန်တော်တို့ခွင့်လွှတ်ပေးလို့ရတယ်သူတို့အမြင်မတူတာခွင့်လွှတ်ပေးဒါပေမဲ့ကျွန်တော်တို့မှာဟိုတိကျနိုင်မှုစွာ0ဆိုတဲ့အရာတွေတော့ကျွန်တော်တို့မှရှိဆိုတော့ဘာလဲဆိုတော့ကျွန်တော်တို့ခုနကသူများပေါ်ကြမ်းဖက်တာသူများပေါ်ဖိနှိပ်တာဒါတွေကတော့မလုတ်ကောင်းမလုတ်သင့်ဘူးဆိုတာတော့ဒါအပြီးပါအဆုံးပါဒါပေမဲ့လွတ်လပ်ခွင့်ကိုတော့ကျွန်တော်တို့ကသူ့ယုံကြည်ခွင့်တော့သူ့ရွေးချယ်ပိုင်ခွင့်တွေကျွန်တော်တို့ကဟိုပေးရမယ်ဆိုတာဒီထဲမှာတွေ့ရတာပေါ့နော်ဒါကအတူယူစရာကောင်းတာပေါ့ဆရာကိုကျွန်တော်အဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်ဆက်ပြီးတော့ဟိုမေးချင်တာလေးရှိသေးတယ်ပေါ့နော်မေးချင်တာရှိတယ်ဆိုဒီအဲ့ဒီနေ့နဲ့ပတ်သက်ပြီးတော့တချို့ကြတော့ဗျာတချို့ဒီမွတ်စလင်လူငယ်တွေရှိရဗျာဆိုအင်းနေဆိုလို့ရှိရင်ဗျာသူကအင်ကြီးအဖြူတီရှပ်အဖြူမှာဝတ်တယ်ဗျာဝတ်ပြီးတော့အဲ့ဒီသူတို့သွားလှုပ်လိုက်ပါတယ်ဗောဆိုပြီးတော့အရင် proud ဖြစ်ကြတာဗောနော်ဆိုတော့အဲ့တော့သွေးမပေးရင်တော့မှဗျာသွေးတွေတုပ်လိမ့်ပြီးတော့အဲ့လိုပြန်လာတာဗောကျွန်တော်ဘော်ဒါတွေရှိတယ်ဗျာအဲ့လိုမြင်ရတယ်အဲ့ဒါကြတော့ကျွန်တော်ကတော့မနှိမ့်မျိုးဒါကျွန်တော်အမြင်ကိုပြောတော့မနှိမ့်မျိုးအဲ့ဒါအဲ့လောက် proud ဖြစ်နေစရာမလိုဘူးလို့ကျွန်တော်ထင်တယ်ဆိုတော့ဆရာအနေနဲ့ရောအဲ့ဒါဘယ်လိုမြင်လဲပေါ့ဆရာရဲ့အတွေ့အကြုံမှာရောအဲ့လိုလူငယ်မျိုးတွေအဲ့လိုလူမျိုးတွေပေါ့နော်ဆိုတော့လူငယ်မှမဟုတ်ပါဘူးတချို့လူကြီးတွေဆိုလဲအဲ့ငယ်ကနေကြီးသွားပြီးအဲ့ဒါကြီးဆွဲပြီးတော့ဖြစ်နေရတယ်လည်းရှိရပေါ့နော်ဆိုတော့ဒါကလှုပ်တင်လှုပ်ထည့်တဲ့အရာလားဒါကလမ်းညွှန်ထားတဲ့အရာဟုတ်သလားပေါ့နော်အဲ့တော့ကျွန်တော်တို့နံပါတ်1သိရမှာကကျွန်တော်တို့အစ္စလာမ်မှာက
အတိကအနှစ်သာရကခုနပြောတဲ့ကိုယ့်ရဲ့စွန့်လိုမှုတွေဆွဲလန်းဝတ်ပြုမှုတွေရှင်ချင်းတည်ခြင်းတွေအလားအတွက်ဖြစ်တယ်ဆိုတာကိုပဲအတိကရည်ရွယ်ချက်ကအဲ့ဒါပဲဒါကြောင့်မို့ကုရ်အာန်မှာကျွန်တော်တို့ကိုဘယ်လိုပြောလဲလိုင်ယနာလောလူဟူမူဟာဝလာဒီမာအူဟာဝလာကီယနာလူမတကွာမင်ကိုဒါဒီအဖြေရပါလဲဆိုတော့ခုနကျွန်တော်တို့ဘာခေါ်တော့ရစ်ပူဇော်ရလို့ပြောတဲ့သူတွေအတွက်လည်းအဖြေပေါ့ဗျာသူကဘာလဲဆိုရင်လိုင်ယနာလောလူဟူမူဟာဝလာဒီမာအူဟာအတင်းတို့လှုပ်လိုက်တဲ့သားကောင်ရဲ့အသွေးတွေအသားတွေကငါရှစ်စီမရောက်ဘူးတဲ့ဝလာကင်တို့တော့ယနာလူဟူမတကွာမင်ကိုအတင်းတို့နှလုံးသားထဲမှာရှိတဲ့အလားသိစိတ်မပြတ်ထားမှုပဲရောက်တနည်းပြောမှဆိုသူ့ရဲ့အနှစ်သာရကနှလုံးသားထဲမှာကျွန်တော်မျိုးဟာအလ္လာဟ်အတွက်အစဉ်သင်းဖြစ်တယ်အလ္လာဟ်ဆိုတာဘာလဲဆိုရင်သစ္စာဓမ္မရဲ့အရှင်ဟတ်နော်အဲ့တော့သစ္စာဓမ္မအတွက်ကျွန်တော်မျိုးဟာအသက်စွန့်ဖို့လည်းအသက်ပဲသေတာလည်းအဲ့ဒီအတွက်ပဲရှင်တာလည်းသစ္စာဓမ္မအတွက်ပဲအလ္လာဟ်အတွက်ပဲပေါ့နော်ဆိုတော့အဲ့ဒီစိတ်ကအဓိကကြတာနောက်တစ်ခုကဒီခုနပြောတာမလိမ်ဘူးမလိမ်မာတွေပေါ့တချို့လူတွေကလည်းအသက်သာကြီးတာမလိမ်ဘူးမလိမ်မာတွေလည်းတွေ့ဘူးတဲ့ပုံမှန်လည်းပြောရင်အဲ့ဒီလူတွေကတကယ်လောက်တာလားဆိုတော့မလောက်ဘူးတကယ်လောက်တာကဆိုင်နေရလောက်ရတာကျန်လူတွေကသူကကိုတိုင်းကိုယ့်ရဲ့သားကောင်ကိုလောက်ရတာပေါ့ဗျာအဲ့ဒါတော့ပုံမမြတ်တယ်ဒါပေမဲ့မလောက်နိုင်ကြဘူးတကယ်လောက်တာကဆိုင်နေလောက်တာသွေးပေတဲ့လူကတယောက်မှမလောက်ဘူးအဲ့ဒါကွန်းစားပြီးပြင်လျှောက်သွားနေတဲ့လူတွေများတယ်တကယ်လောက်တဲ့လူကဘယ်လိုလုပ်အပြင်သွားလို့ရမှာကိုထက်စဉ်းစားကြည့်တယ်နောက်တစ်ခုကကျွန်တော်တို့အစ္စလာမ်မှာကအဲ့ဒီသွေးတွေနဲ့လှီးတာတွေဖြတ်တာတွေဆိုတာတဲ့ခုနပြောတဲ့တက္ကဝါစိတ်ကအဓိကကြာဓမ္မတော်အစ္စရာဟင်လုတ်တကဲ့သို့ငါတို့ဒီလေဒီတရားဓမ္မအတွက်ကြုံလာရင်အစင်သင့်မယ်ဆိုတဲ့နှလုံးသားအဓိကကြာတာလေဗျာဒါကြောင့်မို့ကျွန်တော်တို့ဆရာကြီးတွေကဘယ်လိုပြောလဲဆိုတော့အဲ့ဒီသားကောင်ကိုစဘာလှီးဖြတ်တဲ့အချိန်မှာအင်နာဆလာတီဝနုဆုကီဝမဟယာယဝမာမာဒီလ illah ရဘ်ဘ်အာလမီလို့ဆိုတဲ့အချိန်မှာကိုယ့်ရဲ့လောဘဒေါသမာမာနတွေကတခါတည်းလှီးဖြတ်ပလိုက်တယ်အကုန်အတ္တတွေပါလှီးဖြတ်ပါအဲ့တော့တချို့လူတွေကအဲ့ဒီလှီးတဲ့ထဲလည်းမပေါ့လှုပ်တဲ့ထဲလည်းမပါတော့အင်ကြီးအဖြူတမင်တချို့ကတမင်ဝတ်တာနော်တမင်ကိုဝတ်တာတွေ့ဘူးလို့မေးတွေ့ဘူးတာကျွန်တော်ခဏဥရားတာအဲ့ဒီကိစ္စတွေကျွန်တော်တချို့လူငယ်တွေကကျွန်တော်ဘဝင်မကြောက်ဘူးဗျာဘဝင်မကြောက်ဘူးဒါပေမဲ့ကျွန်တော်အနေနဲ့ဆိုရင်ကြတော့ဟိုကျွန်တော်အဲ့လိုကျွန်တော်ယုံကြည်ချက်ကျွန်တော်ခံယူချက်တွေကိုနားလဲတော့တကယ်ချင်းပေါ်တယ်အစ္စလာမ်တကယ်ချင်းလည်းကျွန်တော်မှာပေါ်တယ်ပေါ်တော့ဒီကောင်လေးဟိုတစ်ခါလေးကြောက်လို့ရှင်ကျွန်တော်အဲ့လိုကာလာမျိုးဆိုကျွန်တော်ပြောချင်တယ်ဒါကလည်းပြောလိုက်တဲ့ဟာတွေလည်းရှိတယ်အဲ့ဒါကြီးတော့မင်းဟုတ်မနေဘူးအဲ့တော့ငါတော့မင်းတို့ကိုယ်တိုင်တော့ငါဖတ်ကြည့်အောင်မယ်ဆိုရင်ကျွန်တော်လေးလာတယ်လည်းရှိတယ်ကျွန်တော်ဖတ်ကြည့်တယ်ကျွန်တော်လေးလာကြည့်တယ်ဒါပေမဲ့တချို့ကိစ္စတွေကြတော့လည်းအဲ့လိုဟိုခုနကပြောဆရာတို့လိုလူမျိုးတွေရှားတယ်ဆိုတော့သူကဖွက်ထားကြတယ်ဗျာဘာလဲလို့မေးလို့ယူရှင်မသိတာလည်းဖြစ်နိုင်တယ်တချို့ကလည်းရန်ဖောတာဗျာရန်ဖောပြီးတော့ဘာပေါ့ညာပေါ့ဆိုဒါပေမဲ့အဲ့ဒါကြီးဟာတဘာတော့ကြောက်နေငါကိုယ်တိုင်လေးလာမှတော့ရမယ်သိမှာကျွန်တော်ခုနကရှေ့မှာပြောခဲ့တယ်ကျွန်တော်ဟိုရှေ့မှာပြောခဲ့တယ်ဟိုဗုဒ္ဓဆိုပြီးဗျာကာလမတ်တုတ်ပေါ့နော်ဆိုတော့ဒါငါပြောတိုင်းလည်းမယုံနဲ့ဆိုတော့ကျွန်တော်တို့ကတော့အဲ့ခုနကဗုဒ္ဓပြောလို့တော့မဟုတ်ဘူးဒါကျွန်တော်မှကျွန်တော်အသိစိတ်နဲ့ယုံသင့်တာတော့မယုံသင့်တာဆိုတဲ့ကိစ္စတွေလည်းရှိတယ်ပေါ့ဗျာဆိုတော့ဒါကလည်းဟိုမိဘနှစ်ပါးကတော့ကျွန်တော်ဗုဒ္ဓဘာသာဖြစ်တဲ့အတွက်ဒီဟာကြီးလည်းကျွန်တော်ဒါနဲ့ကြီးပြင်းလာလို့လည်းပါကောင်းပါတော့ပေါ့နော်ဆိုတော့အဲ့လိုမျိုးတွေမြင်ရတော့ကျွန်တော်အဆင်မပြေဘူးဒါကတော့ငါပြောတဲ့ပြောတယ်တချို့ကြတော့လည်းမကြိုက်ဘူးပေါ့တချို့ကြတော့လည်းကိုပြောလိုက်လို့စဉ်းစားသွားတာရှိပေါ့ငယ်တော့လည်းငယ်မှုငယ်သေးကြွနေတဲ့ခါကျရင်ရိုင်းပြောခဲ့တာတွေလည်းရှိတာပေါ့နော်ဆိုတော့ဒါကလည်းကောင်းခြင်းလားဆိုးခြင်းလားဆိုတာတော့ဟိုရိုင်းပြောတာတော့မသိဘူးပေါ့နော်ဆိုတော့တစုံတရာတော့ဝေဖန်ရမယ်ကျွန်တော်ထောက်ပြရမယ်ဆိုတော့ဒီခုနကအဲ့ဆရာပြီးတော့ကျွန်တော်မြင်တာပေါ့နော်သူကအဲ့လေလီးတယ်ဆိုဘာလို့ဆိုတဲ့ဟာမျိုးပါပေါ့နော်ဆိုတော့ဒါအငြင်းသာဆုံးဖြစ်အောင်ဘာညာဆိုတော့နောက်တစ်ခုကျွန်တော်သိထားတာဒီအသားတွေကိုဗျာဒီအသားတွေကိုခုနကတခါလေကျတော့ဟိုရေခဲတက်တာတွေမှာတူလောင်ထားတာတို့ဘာတို့ပေါ့နော်ဆိုတော့ခုနအဲ့မှာအတ္တတွေပေါ့ဗျာအတ္တတွေပေါ့ခုနဆရာပြောတဲ့ဒီလိုလှုပ်လိုက်ပြီဆိုတဲ့အချိန်မှာဟိုအကုန်လုံးဟို short ချပြရတယ်လို့ပြောတယ်အဲ့ဒါကကျွန်တော်သိထားသလိုကျွန်တော်ခုနကကျွန်တော်တို့ဟိုဒီဗုဒ္ဓဘာသာဘက်အတိုင်းဝဲမှာဆိုလို့ရှိရင်တော့ခုနကပါလဲနိဗ္ဗာန်ပစ္စယောဟောတုဆိုတာအဲ့လိုသူကပေးတယ်ဆိုလို့ရှိရင်ပြန်လိုချင်တဲ့ဆန္ဒမရှိဘဲနဲ့ဒါပေးရတယ်ခုနကတော့မိဘဆိုတာလဲအဲ့သဘောပဲမိဘတွေကိုလည်းဆုံးမတာပါဗျာဆိုတော့ပြင်းတို့ဒီသားသမီးကိုဒီလိုကျွေးမွေးထားတယ်ဆိုလို့ရှိရင်ငါကြီးလာရင်တော့ဘလို့ခိုင်းစားမယ်ပေါ့ဆရာဝန်လောက်ကြပြီးတော့ငါထိုင်စားမယ်ဆိုတဲ့အားမျိုးတွေပေါ့အဲ့ဒါတွေကတော့မဖြစ်သင့်ဘူးလို့ထင်တာပါခုနကပြောတဲ့အထက်မှာအဲ့ဒါတွေပါသွားတာပေါ့နော်ဆိုတော့အဲ့ဒါတွေကတစ်ဖက်နဲ့တစ်ဖက်နီးစပ်တဲ့ကိစ္စတွေလည်းရှိတယ်ပေါ့ဆိုတော့အဲ့ဒီခုနကဟိုဟာနဲ့ပတ်သက်ပြီးတော့ပေါ့ခုနကအဲ့အစားအဲ့အသားတွေကို
တူလောင်ထားတာလားတင့်လားမတင့်လားပေါ့နော်ကျွန်တော်ကြားဘူးတာတွေတော့ဒါတွေကတူလောင်မထားဘူးချက်ချင်းဝင်ငါတွေတို့ဘာလို့ရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာနည်းနည်းပြောပြပေးပါကျွန်တော်တို့ကိုရာဘာဘယ်လိုပြောတော့ဆိုတော့ဒီကိုရဘာနီလောက်တယ်ဆိုရင်ပေါ့နော်ဖောက်ကိုလိုမင်းဟာအဲ့ဒီကနေပြီးတော့အတင်းတို့လည်းစားပေါ့လောက်တယ်လူလည်းစားဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကရစ်ပူဇော်ခြင်းမဟုတ်သည့်အတွက်ကိုတိုင်းလည်းစားလို့ရရစ်ပူဇော်တာကြောင့်ဗျာမှာသူကရစ်ကောင်ရှိမယ်လီးလိုက်မယ်အဲ့ဒီတော့ဘူးမှလည်းစားလို့မရဘူးပြီးရင်အဲ့နတ်ဖျားပေါ်မှာစွန့်လိုက်အဲ့လိုရစ်နဲ့မတူချောင်းကိုရာကအစ္စလာမ်ကပြောခြင်းအဲ့တော့ဖောက်ကိုလိုမင်းဟာအဲ့ဒီအတင်းတို့လည်းစားဝါသွေမူလကွာအီနာဝလ်မူတရာလက်ဖြန့်ပြီးတော့အိန္ဒိစောင့်စည်းနိုင်ခြင်းမရှိသောဆင်းရဲသားတွေလည်းကိုကျွေးတဲ့နောက်အိန္ဒိစောင့်စည်းပြီးလက်ဖြန့်မတောင်းတဲ့ဆင်းရဲသားတွေလည်းကျွေးတိတ်ပြည့်စုံတယ်နော်အဲ့တော့ဘာပြောတော့ကြတာအောင်ဆိုတော့အဓိကကိုတိုင်းလည်းစားပြီးရင်ကိုတိုင်းစားပြီးရင်ဆင်းရဲသားကိုလည်းကျွေးဆင်းရဲသားဆိုမှနှစ်မျိုးသွားဗျာကျွန်တော်ကရီပြီးတယ်ပါလဲဆိုတော့ကျွန်တော်တို့တိုင်းဘက်မှာကြာရှိတယ်ဗျာခုနကအဲ့လိုမရတော့ဘူးတောင်းမှရမယ်ဆိုတဲ့လူချွတ်ကြတော့လေတောင်းဖို့လိုတယ်ဗျာဒါပေမဲ့ဒီမှာမာနာလေးကလည်းရှိနေတယ်သိရမှာမာနာလေးကလည်းရှိနေတယ်စားရလဲစားကြတယ်အဲ့လိုဟာမျိုးကကိုတိုင်းလည်းပြတ်ဘူးလို့ပါအဲ့ဒါကိုရည်တာခုနဆရာပြောတဲ့အဲ့ဒါမတောင်းတော့လေမတောင်းနဲ့ကျွန်တော်အစ္စလာမ်မှာဆိုအဲ့ဒါကြောင့်ပြောတော့ဖကီတို့မစ္စကင်တို့ဆိုတာကွာတယ်ဖကီဆိုတာကြတော့မရှိဘူးမတောင်းဘူးသူတိတ်ခါကိုစောင့်စည်းတဲ့စင်ရတာသူကမစ္စကင်ကကြတော့သူကစောင့်စည်းနိုင်ခြင်းကိုမရှိတော့တဲ့သူဒါကြောင့်မို့ကိုရာမှာအဲ့နှစ်မျိုးနှစ်စားလုံးကိုကျွေးအဲ့တော့ဒါကြောင့်မို့ပညာရှင်တွေနဲ့သူတော်စင်တွေနဲ့အစ္စလာမ်စကောလာတွေကဘလို့အကြံပြုလဲဆိုတော့သူကကိုရဘာနီသားရပြီဆိုရင်သုံးပုံပုံလိုက်ပါတဲ့တပုံကိုအတွက်ထားလိုက်တပုံကကျတော့ကိုယ့်ရဲ့ဆွေမျိုးသားချင်းအိမ်ဒီနာချင်းကိုဝေးတပုံကဆင်းရဲသားတွေကိုဝေးအဲ့တော့ကိုရဘာနီအသားထားလို့ရလားအဲ့ဒါလည်းရှိတယ်တချို့ကကိုရဘာနီသား300တက်ပို့ထားလို့မရဘူးဆိုပြီးတော့အယူလွဲတာကျွန်တော်တမန်တော်မြတ်ဟာဒီစ်မှာဒီနှစ်ကိုရဘာနီနောက်နှစ်ကိုရဘာနီထိသိမ့်ဆဲထားလို့ရဒါပေမဲ့ကိုတယောက်တည်းစားဖို့ခုနပြောသလိုရေခဲတက်တာတွေထည့်ထားခိုင်းတာတော့မဟုတ်ဘူးဘာရကတ်ပေါ့ဗျာကိုရဘာနီဆိုတဲ့စွန့်လူသားသောအသားလေးကိုသိမ့်ထားဝင်ရှိတယ်တနစ်ပတ်လည်းလုံးစားဖို့တော့မဟုတ်ဘူးပေါ့ဗျာเนาะအဲ့တော့ကိုကတနစ်ပတ်လည်းလုံးစားခြင်းလည်း3កောင်လောက်လုပ်ပြီးတကောင်ကကို့အတွက်ထားတကောင်ကဆွေမျိုးသားချင်းတွေဘာတွေဝေးတကောင်ကတော့အဲ့လိုမှမလုပ်နိုင်ရင်တော့နည်းနည်းပဲထားပေါ့ဗျာဆိုတော့ဒါတော့အကြံပြုမှုပေါ့ဗျာဆိုတော့နောက်တစ်ခုကကျွန်တော်တို့ဒီကိုရဘာနီအသားတွေကိုဘာသာမတူတဲ့သူတွေလည်းပြီးလို့ရတယ်နောက်ကိုရဘာနီမှာချွင်းချက်တစ်ခုကိုရဘာနီကိုစင်းရဲသားတွေကိုဘယ်လိုပြောအဲ့အမှတ်တရပေါ့နော်ကျွန်တော်သတိရလေးပြောရင် IDB ဆိုတာရှိတယ် Islamic Development Bank အစ္စလာမ်ဖွံ့ဖြိုးရေးဘဏ်ဆိုတာရှိတယ်ကဘာမှာဆိုတော့အဲ့ဒီဘဏ်ကဘာလို့တော့ hash မှာကျွန်တော်တို့ကတကဘာလုံးကဟာဂျီတွေတန်းနဲ့ချီပြီးလာကြတယ်သူတို့လှုပ်ထားတဲ့ကိုရဘာနီကတန်းနဲ့ချီပြီးအကောင်တွေရှိတယ်အဲ့ဒီအသားတွေဘယ်လိုလုပ်မလဲအဲ့ဒီအသားတွေကိုသူတို့ကအစိမ်းတွေကိုကျတော့နီးစက်ရစော်ဒီနဲ့နီးတဲ့နိုင်ငံမှာနီးစက်တဲ့နိုင်ငံမှာရှိတဲ့ဒုက္ခတွေကိုပြီးတယ်တချို့အသားတွေကဘာလို့လဲဆိုတော့စီတုဘူးပြန်လောက်တာစီတုဘူးပြန်လောက်ပြီးတော့ဒုက္ခတွေစခန်းတွေလိုအပ်နေတဲ့နေရာတွေစစ်ဘေးစစ်တမ်းတင့်နေတဲ့နေရာတွေအဲ့ဒီနေရာတွေကိုသူတို့ပေးဝေပေးတယ်ပေါ့စနစ်တကျနောက်တစ်ခုကကိုရဘာနီလုတ်တဲ့သားကောင်ရဲ့တည်သူကရောက်ပြီးစင်းရသားတွေကိုလူရတာပလီမာလည်းသုံးလို့မရဘူးအဲ့ဒါလူကြီးတွေလည်းသုံးလို့မရဘူးကျန်တဲ့သူတွေစင်းရသားအတွက်တီးတန့်အဲ့ဒါနောက်တစ်ခုရှိသေးတယ် option တစ်ခုအဲ့ဒါကဘာလဲခုနအသားတွေဗျာကျွန်တော်တို့ကလှုပ်ထားတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာလူကနည်းနည်းလေးပဲရှိတယ်ကျွန်တော်တို့အိမ်မှာလည်းစားမယ်လူကနည်းနည်းလေးရှိတယ်ဒါဆိုရင်ဒီအသားတွေကအလဟတ်တဖြစ်ပြီးပုတ်တိုးသွားမယ်ဒါဆိုရင်ချွင်းချက်ပေါ့နော်ကိုရဘာနီအသားတော့ရောင်းလို့မရဘူးဒါပေမဲ့အဲ့ဒီလိုဒီအသားတွေပုတ်ပြီးအလဟတ်တဖြစ်သွားမယ်ဆိုအဲ့ဒီအသားတွေကိုရောင်းပြီးစင်းရဲသားတွေကိုထောက်ပံ့လို့ရတယ်ဆိုတော့ကိုရဘာနီဆိုတာကပြောမယ်ဆိုရင်တော့ကျွန်တော်တို့ဆရာကြီးတွေကကျွန်တော်တို့ရဲ့ဒီစာသင်ခဲ့တယ်ပေါ့နော်ကျေးဇူးရှင်ဆရာကြီးတွေကပြောပြတာကတော့ဘယ်လိုပြောလဲဆိုချစ်သူနှစ်ယောက်ကြားမှာချစ်ချင်းပြိုင်တဲ့ဒါကဟိုကျင့်စဉ်တစ်ခုပေါ့အဲ့ဒီချစ်ချင်းပြိုင်တဲ့ကျင့်စဉ်ကိုကိုတွေကတကယ်ချစ်ချင်းမြတ်တာကိုရှာခြင်းပြန်လို့နောက်တစ်ခုကဘာလဲဆိုတော့စင်းရဲသားတွေအတွက်အာဟာရဒါနဒီခေတ်ဆိုမြန်မာပြည်မှာဗျအမေသားတပိတ်တာ3000 4000ဟုတ်လားအဲ့လို3000 4000ကာလမှာကျွန်တော်တို့ကပေးဝေတာနောက်တစ်ခုကကျွန်တော်တို့ကိုရဘာနီသားဘာသာလူမျိုးခွဲခြားလို့လုံးဝမရဘူးလိုချင်တဲ့သူအားလုံးကိုပေးရအဓိကခုနပြောသလိုပေါ့လာတောင်းတဲ့သူရောလာမတောင်းမဲ့အိမ်မှာအိမ်ဒီတိတ်ခါနဲ့အိမ်တွင်းပုံးနေတဲ့သူရောရောက်အောင်ပို့ရမယ်ဒါတော့အဓိကကြဟုတ်ကဲ့ဆိုတော့ဒါကတော့ကျွန်တော်တို့တည်တင်တည်ထိုက်တဲ့အရာတွေပေါ့ခုနကဆိုကျွန်တော်မြင်ထားတဲ့အမြင်နဲ့ခုဆရာပြောလိုက်တဲ့အားနဲ့ဆိုလို့ပြောရှင်ဒီတက်ပို့ပြီးကြည်ကြဲပြည့်ကျွန်တော်ပို့သိရတယ်ပေါ့ဆိုတော့အားလုံးလည်းဒီတက်ပို့သိရပါတယ်ဆိုတော့နောက်တစ်ဖက်ကိုသွားမယ်ဆိုကျွန်တော်ဆက်ဆောက်ဆုံးတော့ဘာကိုပြောရလဲဆိုတော့ကျွန်တော်အဓိကလည်းဒီအသားအင်းနဲ့ပတ်သက်လို့လည်းဟိုသိကျင်တာဗျာသိကျင်တာဆိုတော့ကျွန်တော်တို့ရဲ့ channel ကိုကြည့်နေတဲ့လူတွေလည်း
တစုံတရာတိသွားစေချင်တယ်ပေါ့နော် ဟုတ် ဆိုတော့အဲ့ဒါအပြင်မှာဗျာကျွန်တော်တို့ခုနကအမုန်းကြားနဲ့တိုက်ခိုက်တဲ့ကိစ္စတွေကိုလည်းကျွန်တော်တစုံတရာတော့ပြောဖို့လိုတယ်ပေါ့နော် ဟုတ် ဆိုတော့အဲ့မှာပဲဗျာဆိုတော့ကျွန်တော်ကတော့မြင်တာတော့ခုနကဒါကဟိုမျှဝေခြင်းတစ်မျိုးပဲ sharing ပဲပေါ့နော် sharing တစ်မျိုးပဲအဲ့ဒီ sharing တစ်မျိုးလို့ကျွန်တော်လက်ခံတာဒါပေမဲ့တစ်ဖက်မှာကျတော့လေခုနလိုပဲသူတော်ကောင်းအယောင်ဆောင်ပြတဲ့လူတွေပေါ့နော်ဆိုတော့သူကနွားလေးဟိုဟာဖြစ်လို့တနာပါတယ်ဆိုတော့နော်ဒီနွားလေးဝယ်လိုက်တာတို့ဘာလို့ဆိုတော့ဒါလည်းကျွန်တော်ကဝယ်နိုင်တော့ကောင်းတာပေါ့ဗျာဒါပေမဲ့ဟိုပြောရမယ်ဆိုလို့ရှိရင်ဒီရက်မှာမလှုပ်လို့ရှိလို့ရှိရင်လေအသားမစားတဲ့လူကမရှိဘူးလားဆိုအသားစားတဲ့လူကရှိရပါပဲကျွန်တော်မြင်တာတော့အသားစားနေကြတဲ့လူတွေရှိရတို့တကဘာလုံးအသားမစားတော့ဘူးဆိုလို့ရှိရင်တော့ကောင်းတာပေါ့တော်တော်တွေအားလုံးလည်းငြိမ်းချမ်းတာပေါ့ဒါပေမဲ့အဲ့မှာလည်းကျွန်တော်တို့မှာချွင်းချက်တွေကတော့ဖြစ်လာအောင်ပါ စိန်ခေါ်မှုတွေရှိတာ နော်စိန်ခေါ်မှုတွေရှိလာအောင်ကျွန်တော်ဂေယစနစ်နဲ့ပတ်သက်လို့နော်ကျွန်တော်တို့ဖြစ်လာမဲ့ဟာတွေကအများကြီးရှိတာပေါ့နော်ဆိုတော့ဒါကတော့ကိုယ်တက်တဲ့လူတွေဆွေးနွေးပါလိမ့်မယ်ဆိုတော့ကျွန်တော်မြင်တာတော့ဗျာဒါကမဖြစ်နိုင်တဲ့ကိစ္စဗျာလူတိုင်းအသားစားနေအသားစားနေတဲ့အတွက်ဒီနွားဆိုတာတက်ရမှာပဲနွားတယ်မဟုတ်ဘူးတခြားတရဝါတွေလည်းတက်ပါအခုချက်ဆိုလည်းဗျာအကောင်မောင်းမနေလေနော်ကျွန်တော်တို့နေနေခုဒီမျိုးပါပဲဆိုလို့ရှိရင်ပဲဟိုစက်တိုင်းချက်တဲ့အိမ်တွေအများကြီးပဲလေဆိုတော့ချက်အကောင်မောင်းမနေတက်ရတယ်ပေါ့နော်ဆိုတော့ဒီလိုတက်မယ်ဆိုလို့ရှိရင်ဘယ်လိုနီးနဲ့ညှစ်တောင်တက်မလဲဆိုတော့အခြေအနေတွေလည်းကျွန်တော်တို့ခုနကဆရာတို့ပြောတဲ့အချိန်မှာဒါတွေသိရတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ကသူတို့နဲ့ပတ်သက်လို့တော့ထွေထူးအများကြီးသူတို့ against လုပ်နေပြောပြနေကြမလို့ဘူးပေါ့နော်ဒီအစ္စလာမ်ဘာသာဝင်တွေဘာကြောင့်ဒီ egg ကိုလောက်တယ်လဲဆိုတဲ့ဟာကိုခုနကအစ္စလာမ်ဘာသာဝင်တွေကိုယ်တိုင်လည်းသိရှိဖို့လိုသလိုကျွန်တော်တို့ရဲ့ပေါင်းတင်ဆက်ဆံနေတဲ့ကျွန်တော်တို့လူအဖွဲ့အစည်းမှာအတူတူနေထိုင်နေတဲ့လူတွေလည်းဒါကိုသိဖို့လိုသလိုဒီမိကုန်းတွေမေးရတာပေါ့ဆရာဖြစ်ဆက်ပြီးပြောချင်တာရောမရှိသေးလဲပေါ့နော် ဟုတ်အဓိကကတော့ဗာလဲဆိုတော့ကျွန်တော်တို့ကဒီကိုရဘာနီကာလရောက်ပြီဆိုရင်ဟိုသဘောထားဟိုနားလည်မှုလွဲတာကတချို့ပညာမတတ်တဲ့လူတွေမို့တက်တဲ့လူတွေလဲဟိုဘာသာရေးကောင်းဆောင်တယောက်ကျွန်တော်လည်းအရင်ခင်တာ PhD ပါရထားတယ်သူကဒါပေမဲ့သူကကျွန်တော်ပလီကိုသူကလာလေတဲ့အချိန်မှာအဲ့ဒီဘာသာရေးကောင်းဆောင်ဆရာတော်ကသူကမေးတယ်ညီလေးတဲ့ညီလိုတို့ရဲ့ပလီမှာတဲ့ဘယ်နေရာမှာနွားတတ်တာတော့အဲ့ဒါပြန်ပြောပြပလီထဲမှာနွားတတ်လို့မရပါဘူးပလီဆိုတာကလို့ဒီနေရာကဒါကဝိပ္ပုဆူတောင်းပြီးတော့မြတ်တာပို့တဲ့နေရာဒါနွားတတ်တဲ့နေရာမဟုတ်ဘူးလို့ကျွန်တော်တို့ကနွားတစ်ခုတည်းလောက်တာလည်းမဟုတ်ပါဘူးလို့ခုနပြောသလိုပေါ့ပြောပြရတယ်ကလောအုပ်တွေလည်းသူနိဆက်ရနိုင်ငံကသူကိုနိဆက်ရလောက်ကြရပါတယ်လို့နောက်တစ်ခုကကျွန်တော်တို့ဒီမွတ်စလင်တွေဟာဒီလိုလုပ်တယ်ဆိုရင်ဟိုရက်ဆက်တယ်လို့ပြောတာအမှန်တော့နေ့စဉ်နဲ့အများတော့ကျွန်တော်တို့ပြောမယ်ဆိုရင်တော့ဒီစစ်တူဘူးဆက်ယုံတွေရှိတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုဟလားနောက်ဒီဘာလို့နွားလုတ်တဲ့ယုံတွေဆိုတာနဲတာမဟုတ်ဘူးလေနိုင်ငံတော်အစစ်နဲ့နဲတာမဟုတ်ကြက်လုတ်တာလည်းရှိတယ်ဝက်လုတ်တာလည်းရှိတယ်ဒါတွေကတော့ကျွန်တော်တို့ပြောမယ်ဆိုရင်တော့အသားကိုသူ့အလိုလိုတေမစားရင်ကျွန်တော်တို့အစ္စလာမ်မှာကမရတော့ဘာလို့သွေးကိုမထုတ်တဲ့အတွက်ပေါ့နော်ကျွန်တော်တို့အစ္စလာမ်မှာစားမယ်ဆိုရင်တတ်ပြီးစားမှာကိုရဆိုဘာလို့အဲ့ဒီတတ်တဲ့နေရာမှာလည်းအငြင်းသာဆုံးနဲ့ကျမ်းမာရေးနဲ့အညီဆုံးဖြစ်အောင်လုပ်ရတာမျိုးရှိတယ်ပေါ့နော်နောက်တစ်ခုကဟိုဒီနေရာမှာပေါ့နော်လူတွေကိုဒါကတော့ဟိုအဓိကမီးမောင်းထိုးပြချင်တာကကျွန်တော်တို့ကိုရဘာနီနီးရင်တတ်တော်တွေအပေါ်မှာတော့တနာတဲ့သူတွေတအားပေါ်တယ်ဒါပေမဲ့အံ့ဩစရာကောင်းတာက ICJ မှာအဲ့လူတွေကိုတော့မတနာကြဘူးနော်အဲ့တခုတော့ကျွန်တော်စိတ်မကောင်းဖြစ်တယ်ဘာဖြစ်လို့ဆိုတော့ဟာတဲ့သူတို့ကိုတီးပစီတဲ့ပါလက်စတိုင်းမှာလူတွေတီးတဲ့အတိုင်းပဲ